Along mingla ba LSK Forex analysis ka ni pyan le pi lo chu so ba le chuna di ni lai shi ba na analyze lou bi ma ka XAUUSD kho la ka ba shi ba na ala bo chuna analyze lou bi ma phit ba de no aku lai shi chuna win la ka lo 4 na yi time frame g ko chuna win na ba de pyin chuna wa time frame ni ko ho nya pi lo analyze lou bi ma phit ba de no aku lai shi zee dan ka lo ကျွန်တော် မြင်ရ အတိုင်းပဲ downtrend ကို ဆင်းလာပါတယ်เนาะ downtrend ကို ဆင်းလာတယ် downtrend ကို ဆင်းလာတဲ့ဒီ downtrend ရဲ့ resistance နဲ့ SR တွေမှာပဲ ကျွန်တော်တို့ကတော့ profit တွေကို ရှာဖွေရမှာ ဖြစ်ပါတယ် ကြည့် ကျွန်တော်တို့ downtrend တွေကို ထင်ရှားအောင် ဆွဲကြည့်လိုက်ရအောင် ကျွန်တော်ဒီ downtrend ပြီးခဲ့တဲ့ downtrend တွေ uptrend တွေကို ဆွဲတဲ့အကျိုးရလဒ်က ကျွန်တော်ဒီ ပစ္စုပန်ကမှာ ဖြစ်လာမဲ့ buy action တွေပါ The episode the attack alarm of PK the downtrend no resistance is support ego cheap you over team la cam last or ago reverse cam team last or ago sao cheap you door order we net a chinia a console makanya no a good general downtrend yet resistance and support go sell aya da downtrend yet resistance obina be in my downtrend yet support dima thi de dima thi de dima che ne lut la no dima de che thi de da support ma de thi de dima che thi ya dima de che thi ya pye boss phit da bo no kan da bo reverse zee dan ga de reverse phit pi do sin la go da go tui ya ba de da 4 nai ma ma chano tong da cha bo no pi lo shi chano lo wa ra di chi ya ma ga ပြီးခဲ့တဲ့နေ့တုန်းကကျွန်တော်အလတ်ဝေးကိုကျွန်တော်ဒီရှင်းပြခဲ့တယ်အလတ်ဝေးရဲ့ပုံစံကဒီလိုပုံစံမျိုးစားတွေပါပဲဒါကဒေါင်းထရက်အင်ဘတ်ဝေးတွေပေါ့နော်ဟုတ်ပြီနော်ဒါဆင်းသွားတဲ့ဘာဖြစ်လို့ဈေးကဒီမှာဒီနေရာတွေပေါ့နော် ဒီလိုနေရာဒီမှာဈေးကဘာဖြစ်လို့စမကြပဲနဲ့တန်ရဖတ်စကန်သွားတဲ့ရှင်အရှိမှာဒီလိုပဲဈေးကစမကြပဲနဲ့ထရန့်လိုင်းတွေဖြစ်ခဲ့တဲ့အတွက်ကြောင့်မို့ရှေ့ကဖြစ်ခဲ့တဲ့ထရန့်လိုင်းကိုကြည့်ပြီးတော့ဒီနေရာမှာဆဲလာသမားတွေအာရောပြီးဘိုင်းယာသမားတွေကအကောင်းသွားတာဖြစ်ပါတယ်เนาะကျွန်တော်ကြည့်လိုက်ရအောင်ဒီဝေးဗျက် အလတ်ဝေးရဆုံးမှာထရန့်လိုင်းတွေကရှင်းနေသမြဲပါเนาะဒီမှာအလတ်ဝေးရအစတွေမှာဆုံးတယ်ပြီးရင်ဒီမှာထရန့်လိုင်းကြီးဒီမှာတထိပ်တယ်ဒီမှာသူကပြန်မကန်ပဲနဲ့ပြန်လာရဘက်ကိုပြန်ဆင်းခဲ့တယ်ထုတ်နေသူဆိုတာဒီမှာဒီလိုပါပဲเนาะထရန့်လိုင်းတွေပါအဓိကတားလဲပြောမှာဆိုရင်ထရန့်လိုင်းတွေလကောင်းထရန့်ကိုထိပ်ပြီးတော့ပြန်ပြီးတော့ဆင်းမဲ့သဘောရှိပါတယ်ဒါကတော့ time frame ကြီးလေးနိုင်မှာကျွန်တော်သုံးသက်ပေးတာဖြစ်ပါတယ်ဒီမှာကနောက်ဆုံးနောက်ဆုံးထရန့်ဖြစ်လာတဲ့နေရာကကျွန်တော်ကစပိုးဆုံးကိုခေါ်ပါတယ်เนาะဒီစပိုးဆုံးကတော့အရှိမှာလဲဒီနေရာလောက်တစ်ချောင်းကွန်ရှစ်တသမာ၅သုံးအဲ့ဒီနေရာလောက်မှာပဲဈေးတွေကတော့ပြန်ပြီးတော့ reverse scan သွားတဲ့အတွက်ကြောင့်မို့ဒီနေရာကို အရှိမှာလည်းရှိသေးတယ်လိုင်းမကောင်းလို့သူကိုကန်တယ်မပေါ်သေးတာเนาะဒီမှာထိသေးရနော်ဒီမှာထိတယ်ဒီမှာ reverse gap ပြန်တက်တယ်နော်ဟုတ်ပြီ supply zone ကဲဟုတ်ပြီကျွန်တော်၄နိုင်မှာတုံးသက်ပြီးပြီတုံးသက်ပြီးခါကျကျွန်တော်က time frame တွေကိုခဏသွားလာရအောင်နှစ်နိုင် time frame လောက်နော်ကျွန်တော်တို့ဒီ down trend မှာပေါ့နော်ဒီ down trend down trend မှာ no diga di downtrend ya di resistance na support ja de ma price action ga pye ni de di ja de ma jano a the se thwet pi do khwe chan sait pya me da ga do jano lo wa 2 na yi time frame ma analyze lo wa chin phit par de no ke jano lo di downtrend de ma ma a the se ga do uptrend ko jano twei ni ya no a da mo jano uptrend min line ko jano swae lai me
uptrend ရဲ့ resistance ဒါက uptrend ရဲ့ support ဟုတ်ပြီနော်ဒီဘောတရားမှာရှိပါတယ်ပြီးတော့ကျွန်တော်ကပြောချင်တာကဒီ sell ရတဲ့ account တဲ့ downtrend ရဲ့ resistance ကိုဒီ price action ကဖောက်တတ်နိုင်မလားနော်ပြီးလို့ရှိရင်အကယ်၍ဖောက်တတ်ရင်သူကဘယ်လောက်ထိတတ်နိုင်မှာလဲဒီuptrend ရဲ့ resistance ဒီဈေးကတက်နိုင်မှာလားเนาะအဲ့ဒါကျွန်တော်တို့ကတော့လူရင်းတူရှင်ကိုစဉ်းစားပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်က trend line တွေကြည့်ပြီးတော့ fundamental analysis လုပ်ချင်းဖြစ်ပါတယ်ကဲဒီမှာကျွန်တော်တို့ analysis လုပ်ပြီးဈေးကဖောက်တတ်မှာလားเนาะပြီးရင်ကျွန်တော်ကဒီမှာပြောခဲ့တယ်เนาะဒီမှာ trend line ရှိတယ်ဘာလို့ဆိုတော့ဒီ wave တွေအစုံမှာ trend line ဆိုတာရှိတယ်ဘာလို့ပြန်ကန်တယ်ပြန်ကန်တဲ့နေရာကကျွန်တော်က trend line ဖြစ်တဲ့အတွက်ကြောင့်မို့ဒီမှာလည်းသူက reverse ပြန်လို့ပြန်ကျခဲ့တာဖြစ်ပါတယ်เนาะဒီမှာ trend line ရှိရဲ့ဒီနေရာကျွန်တော် trend line ကိုကျွန်တော်တတ်မှတ်လိုက်ပါမယ် trend line trend line ပါနော် trend line ပြီးလို့ရှိရင်ဒီလိုအခြေအနေမှာကျွန်တော်ဘာလို့ရမလဲဆိုရှင်ဘိုင်ဟောဆဲကဘလို့အခြေအနေမျိုးမှာဝင်တင့်တယ်လဲเนาะအဓိကကျွန်တော်တို့ကတော့ဒီ down trend ရဲ့ resistance ကိုဖောက်တတ်ရင်ဝယ်လို့ရပြီဆိုတာမှန်ပေမဲ့သူ့ရဲ့အနေထားမှာကို down trend ဖြစ်တဲ့အတွက်ကြောင့်မို့ဒီမှာတစ်ချက်ထိနေတယ်ဒီမှာတစ်ချက် price action နဲ့ထိတဲ့အတွက်ကြောင့်မို့ဒီနေရာထိကဘိုင်ဟောတွေအတွက်เนาะဒီနေရာထိပေါ့เนาะဒီဈေးတန်းဒီဈေးတန်းတိကဘယ်လောက်လဲဆိုရင်1.96.1เนาะဒီဈေးတန်းတိကတော့ဘာရတွေအတွက်ဝယ်သိင်းတဲ့အချင်းတွေမဟုတ်သေးပါဘူးဒီဈေးတန်းကိုကြော်မသားလင်ဝယ်သိင်းပါတယ်ဘာလို့လဲဆိုတော့ဒီ down trend ရဲ့ resistance ကိုဖောက်တတ်တာမှန်တယ်ကျွန်တော်တို့ကတော့ဒီမှာတွေ့ရလို့ရှိရင်ဒီနေရာတွေမှာ trend lineပုံစံမျိုးရှိနေအထရန်လိုင်းပေါ်ထရန်လိုင်းအစာပြုတ်နေတဲ့ဒီပေါ်တော့ဒီ down trend ရဲ့နော် TK တဲ့ price action အထရန်လိုင်းပုံစံအစာပြုတ်နေတဲ့ပြုတ်နေတဲ့အတွက်ကြောင့်မို့ဒီ1.96.1ဈေးတန်းကိုကြော်လွန်သွားတာလဲဘိုင်းတင်တယ်လို့ယူဆမိပါအကယ်၍မဘိုင်းတင်အကယ်၍ဒီနေရာမှာကျွန်တော်ကဘိုင်းလိုက်ထားပါတော့ဈေးကပြန်ကျခဲ့ရင်ဒါက force buy out ဖြစ်ပြီးတော့ stop loss ကိုထိသွားနိုင်တာပေါ့ဒါကဘိုင်ယာတွေအတွက်သတိထားရမယ့်အချက်တစ်ချက်ပါเนาะ trend ကိုကြိုးပြီးဝယ်မယ်ဆိုတာကတော့မှန်တယ်ဒါပေမဲ့ trend ကိုကြိုးပြီးတော့အရှိမ trend line ဖြစ်နိုင်ခြေရှိလားကျွန်တော်ကပြန်လည်ပြီးတော့ကြည့်ရသေးတယ် trend line ကတော့ဒီနေရာလေးမှာအစာပြုတ်တဲ့အတွက်ကြောင့်မို့ဒီနေရာကူးမှာပြည့်เนาะဒီမှာပေါ့ဗျာဒီမှာထိတယ်ဒီမှာထိတယ်ဒီမှာထိတယ်ဒီလိုပြန်ကန်နိုင်တဲ့အနေထားเนาะအဲ့လိုအနေထားကိုကျွန်တော်ကတော့တူတင်ပြီးတော့လည်းပူပင်ရပါတယ်เนาะဒါကတော့အဲ့လိုဖြစ်နိုင်ခြေရှိတာပေါ့เนาะဒါကကျွန်တော်ကဥပမာအနေနဲ့ရှင်းပြပေးတာเนาะအဲ့လိုမျိုးမဖြစ်ရအောင်ကျွန်တော်ကတော့ဒီ site မလောဘဲနဲ့ပေါ့เนาะဒီ1.96.1900ကိုကြော်မသားလင် buy order ဝင်ဖို့အကြံပြုပါတယ်ကဲ buy order ဝင်ဖို့ကျွန်တော်ကဘယ်ထိလောက်ဈေးကတက်နိုင်မလဲဆိုတာကိုကျွန်တော်ကကျွန်တော်တို့ရဲ့ strategy ပေါ့ဒီမှာထားကြည့်မှာဒီမှာ trend line ဖြစ်တယ်เนาะဒီဈေးတန်းမှာကျွန်တော်ထားကြည့်မှာ trend line เนาะဒါ trend အစားပြုတ်တယ်ဒီရှိမှာ trend အစားပြုတ်တယ်เนาะဟုတ်ပြီเนาะအနည်းဆက်ဆုံးပြလိုက်เนาะ trend line ဖြစ်တယ်ကျွန်တော်ကပြီးလို့ရှိရင်ဒါကျွန်တော်ရဲ့ strategy ဘယ်မှာ TP ယူမလဲပြီးလို့ရှိရင်ကျွန်တော်က TP ဒါကျွန်တော်ရဲ့ကိုပိုင် strategy ပြီးလို့ရှိရင်ဒီ trading ကျူးက auto buy ဝင်လာတယ် short position short position sellorder ဝင်တဲ့ပုံစံ long position buy order ဝင်တဲ့ပုံစံကိုကျွန်တော်ထပ်ပြီးတော့သုံးကြည့်မယ်ဒါက buy order တွေဖြစ်တဲ့အကြောင်းမို့ကျွန်တော်ခဏသုံးကြည့်မယ်နော် buy order သူပဲထည့်တက်နိုင်မလဲဒါကသူရဲ့ auto ပတ်ချက်ပြီးတော့ formula အတိုင်းရဟိုပေါ်ပြတာချင်းဖြစ်ပါတယ်နော်သူကတော့ခုနကကျွန်တော်ပြောရတဲ့ TP နဲ့ဒါကျွန်တော်ရဲ့ strategy ပေါ့နော် TP နဲ့ပိတ်ပြီးတော့မကွာပါဘူးနော်သူက TP ပေါ်ထည့်သူကမှန်တာတယ်နော်ကျွန်တော်ကလေးလေးမြည်ဘူးလောဘမကြီးဘူးပြောမှဆိုလို့ရှိရင်လောဘမကြီးဘူးကျွန်တော်ကအဲ့ဒီ trend line
ဒီအောက်ကိုဘယ်ကန့်တယ်နဲ့ပြနေပြီဆိုလို့ရှိရင်ဒီတိုင်းပေါ့နော်တပည့်တော့ပုံစံကိုဖြစ်ခဲ့မှာဆိုလို့ရှိရင်ဒီတိုင်းပေါ့နော်တပည့်တော့ပုံစံဖြစ်ခဲ့မှာဆိုလို့ရှိရင်သူ့ဈေးတန်းကဘယ်လောက်မှဟိုဘယ်ဘယ်လောက်ဈေးတန်းကိုဖောက်မှဆယ်အော်ဒါဝင်သင့်ပါတယ်ဒါကတော့ဒီအပ်ထရိုင်းရဲ့စပို့ကိုကင်းလို့ပြီးတော့တိကျကိုကင်းလို့ပြီးတော့ဒီအပ်ထရိုင်းရဲ့စပို့ကိုကင်းလို့
Now that Google, then down the Javada. Zamaga, Kuban Kuban, strategy Shibare, Ajambo, Tenorale, or Tenoye di Jonguke, now Pipia dego, Gibido, and I love Bido, Tinbana Jimshibare. Messina Alo, Mingla, Ninigima.